မင်္ဂလာပါပြည်သက် CEO ရေဒီကနေ့မှာတော့2009ခုနှစ်ကထွက်ရှိထားခဲ့တဲ့ဒဲတိယင်ဖို့စက္ကလီကိုတင်ဆက်ပေးသွားလိုပါりစက္ကလီကတော့ကျော်တန်းဆွေအမျိုးသမီးတစ်ယောက်အမောင်အစ်တီအထဲမှာရှိနေရကစာတင်ထားပါりသူမကနေရွက်ကိုလက်နဲ့ဆန်းခဲ့ပြီးတော့ဒိရင်းတိုင်ရင်နဲ့ရှောင်းနေခဲ့ပါりရုတ်တရက်အမျိုးသားတစ်ယောက်အမောင်ထဲမှာပေါ်လာခဲ့ပြီးကျော်ရန်ကလည်းလန့်သွားခဲ့ကသူမဒီကိုဘယ်လိုမျိုးရောင်းနေရတာလဲလို့မေးပါりထူးဆန်းတဲ့အမျိုးသားက"တူကလည်းမတိပဲနဲ့နောက်ဆုံးမမေးလိုက်တာကတော့သူ့ရတိုက်ခန်းထဲမှာတီးပြီးကြိနေတာပဲလို့ရှင်းပြပါり သူကရင်းကလည်းအမောင်းခမ်းတဲ့ရောက်နေတာတွေ့ရတာကြောင့်သူမလိုပဲအံ့ဩနေမိပါလိမ့်။သူတို့စကားပြောနေရင်လည်းခတ်ဝဝေးကနေ6လမ်းဖွဲအတန်အတန်ကိုကြားလိုက်ရပါလိမ့်။အမျိုးသားကအတန်လိုက်ရကိုတွားရောက်စစ်စစ်ကြည့်လိုက်ပြီးတုံရင်30ဖြစ်တဲ့နောက်ထပ်အမျိုးသမီးတစ်ယောက်ကိုတွေ့ရှိလိုက်ရပါလိမ့်။အမျိုးသားရဲ့စိတ်မတ်မှုကိုတန်တရာရှိလျကြော်ရံကသူ့ကိုရိုက်ပစ်ခြင်းဖြင့်သူကသူတို့ရဲ့အနေနဲ့ဒီကိုဘလို့မျိုးရောက်လာရတာလဲဆိုတော့ကိုတကယ်မသိတာပါလို့အခိုင်အမာပြောပါလိမ့်။အမျိုးသားကသူ့ကိုယ်သူကရမ်ပါလို့မိဆက်လိုက်ပြီးတော့အမျိုးသမီးအစ်စ်ကအန်နာလို့ဆိုပါလိမ့်။ ဒီလိုနဲ့ပဲအချိန်လေးကုန်လာခဲ့ပြီးတော့နောက်ထပ်အမျိုးသား၂ရောက်ဖြစ်တဲ့အဲလက်နဲ့လုပဒိုကာပါအဖွဲစီပူပေါင်းလာခဲ့ပြီးအမောင်ခမ်းတဲ့မှာစုစုပေါင်းလူ9ရောက်ဖြစ်သွားခဲ့ပါり gram ကလေလူစုခ to ွဲပြီးတော့အခန်းတဲကနေထွက်လန်းရှာကြဖို့အကြံပြုပါရည်ဒီလိုနဲ့ပဲ loop က gram ကိုပဲခေါင်းဆောင်လုပ်လိုက်ဖို့ပြောပါရည် gram ကဘတူးမှခေါင်းဆောင်မရှိဘဲနဲ့ဒီပိတ်လောက်နေမှုကနေထွက်နိုင်ဖို့ဒါသူစ조사နေတာပါလို့ပြန်ပြပါရည်ဒီအချိန်မှာဆိုတော့တစုံတယောက်ကတဏီယာကနေသူတို့ကိုစောင့်ကြည့်နေခဲ့ပြီး low-bat camera ပေါင်းများစွာရ monitor <initiation> တာကနေအခန်းတွင်းလုဆောင်ချက်တွေကိုမှတ်တမ်းပြသပါရည်တတိယမြောက်ရဲမဆောင်တော့သူတို့ကအတုမှဖန်ဆင်းထားတဲ့လူကအဖွဲတားဝင်အခန်းကိုပတ်ကြည့်နေကြစင်မီးဖွင့်ပေးလိုက်ပါရည် gram ကထိုင်ယာကနေထားလိုက်ပြီးတော့စတင်စူးစမ်းက trap out တွေ့ဖို့အတွက်မျောလင့်နေခဲ့ပါりသူမီးတီးကိုဖြုတ်ဖို့အတွက်조사ပြင်မဲ့မအောင်မြင်ပါဘူးနောက်ဆုံးမှာတော့အဖွဲ့ကတစ်သားတစ်ကားတစ်ချက်ကိုရှာတွေ့လိုက်ကြပါりဒါပေမဲ့တကားကလော့ရှထားတာမှု ပြလို့မရဖြစ်နေတာကြောင်လုပကဆေးရတိုင်းထွားပြုတ်ကသူတို့ကိုဖမ်းထားတဲ့လူအားတကားဖွင့်ပြန်အသေးအ탄တောင်းဆိုပါတယ်သူတို့ဘလောက်တော့အယူအမှုဖြစ်နေတာလဲဆိုတော့ကိုမြင်ရလေကစောင့်ကြည့်နေတဲ့ဖမ်းဆီးထားတဲ့လူဟာတကားကိုဖွင့်ပေးလိုက်ပါတယ်တကားကိုဝင်သွားတဲ့အခါမှာတော့အခန်းကရေတွင်းတတွင်းရဲ့အောက်ခြေပဲဆိုတော့ကိုသူတို့ကလည်းတဘောပေါက်လိုက်ကြပါတယ်အဲ့ဒီအထဲမှစရင်တော့တန့်စင်ခန်းတုံးတိရှုလေရေစီလေးပိုင်းလင်ပန်းလေးချက်နဲ့ခွက်လေးခွက်တို့ကိုတွေးရှိလိုက်ရပါတယ်စိတ်ပြက်လက်ပြက်နဲ့လုပကပြန်ပြေးဆွဲတဲ့သူကိုဆဲဆိုကတခြားသူတွေကတော့သူတို့ကိုဒီမှာထိမ့်တင်ထားတဲ့လူ ကတည်ဆင်းနေတာပဲလို့ကြောက်ကြချပါလိအထိတ်တလန့်ဖြစ်နေသေးဖြစ်တဲ့အနာကတုံညင်နေခဲ့ပြီးသူတို့အလုံးအနေနဲ့တည်ကြမယ်ဆိုတော့ကိုရရကတခြားဘာမှမပြောနိုင်ဖြစ်နေခဲ့ပါလိ Edinal တို့ရေဟာ나ဤတလုံးကိုမြင်ကြရပါလေจอแรมကတော့တစ်ချက်ဟာတည့်ရဲပဲလို့ဖွင့်ဟခဲ့ပါတယ်။တခြားသူတွေနဲ့မတူဘဲจอแรมနဲ့กรามကအတော်ကလေးအဆင်ပြေနေကြပုံပေါ်ပါတယ်။จอแรมမှာသူတို့ရဲ့မိသားစုရဲ့အလွန်ကသူတို့ပျောက်နေတာပဲကိုတတိအားမိမှာဖြစ်တာချက်အခုညီဝေကလည်းမကြခင်ရောက်လာမှာပါလို့ပြောပြီးအနာကိုအားပေးပါတယ်။ Loop ကလည်းညီအစ်ကိုတွေ့တက်ဖို့ကြိုးစားခဲ့ပြီးရေသွင်းစီကိုပြန်တ óa ပြင်မဲ့မအောင်မြင်သေးဖြစ်ပါတယ်။သူရလက်တက်ကတွေးတန်တေးရဲဖြစ်နေပြီဖြစ်တာချက် Loop ရေစီတပိုင်းတစ်နှစ်ကလက်နဲ့မျက်နှာကိုဆေးကြောပါတယ်။ crab ကသူ့ရဲ့မစင်းစားမစင်ရှင်တဲ့အပြုတ်မှုအတော့ loop ကိုအပြည့်တင်ပြီးတော့သူတို့အနေနဲ့ဒီအထဲမှာဘယ်အချိန်ထိနေရမလဲဆိုတာကိုမသိတာကြောင့်ရေကိုလွှမ်းမှာပါလို့အတိပေးပါတယ်။ဒေါရကြီးတတ်သူတယောက်ဖြစ်တဲ့ loop ကသူတို့ဘယ်လိုပဲဖြစ်ဖြစ်တရားမှာပဲလို့ပြန်လဲထောက်ပြပြီး crab ကိုချိန်ဆပါတယ်။ crab ကလည်းဒေါရထွက်ခဲ့ပြီး loop ကိုလေဘင်းကနေကိုင်းကနေရမှာကတ်ထားခဲ့ပြီးတော့သူ့အပေါ်မလေးမစားလှောက်တာကိုရက်တန်းကနေရက်ဖို့ပြောလိုက်ပါတယ်။တော့ရောင်မြောင်နေပါစင်တော့ crab က aluminum ခွက်တခွက်နဲ့နေရံကိုစတင်ချက်ပါတယ်။ သူ့ကိုကြည့်ပြီးတော့အဲလက်ကဒီလိုလှုပ်ရအပေါ်အမြင်ကိုမေးလိုက်ကခွက်တလုံးနဲ့နေရနေကိုဖျက်ဖောက်လို့မရနိုင်ဘူးလို့ပြောပါလေဂရမ်ကအချင်းကြားမဲဆိုတာသဘောတူပေမဲ့သူအဆင်ပြေပါလေသူတို့ရဲ့ပြန်ပြီးဆွေးသမကသူတို့ကိုဘာကြောင့်ရွေးရှယ်ရတာလဲဆိုတော့ကိုတိရဖို့จ oram ကလည်းဒီကိစ္စမတိုင်ခင်ကလူဟိုင်းရဲ့ဘဝရီအချောင်းကိုမေးပြပါလေ တကယ်တော့จ oram ကိုရိုင်း ਨੇ ပြိပခါဖြစ်ရမှကြောက်တတ်တဲ့အဲလက်ကလွဲရင်တော့တခြားသူတွေကလူတတ်သမားတွေဖြစ်ပါりဒါအပြင်အားလုံးဟာတကူတဲတွေဖြစ်ကြပြီးဖန်းစီသူကဒရိယဘဝပုံစံတွေအများသူတို့ကိုရွေးရှင်လိုက်တယ်လို့တုံးတက်လိုက်ပါりလီယံမြောင်နေမှစတော့ရေတောက်ရင်လည်းရေစီအပေါ်မှာခွဲစိတ်တာတလက်ကိုจ oram ရှာတွေ့လိုက်ကဒါဒီနေမှာဘယ်လိုရောင်းရတာလဲဆိုတော့ကိုအံ့ဩသွားခဲ့ပါりဓာတ်ပေါ်မှာစားသူတို့ခုတွဲထားပြီးတော့จ oram ကဖတ်ဖို့ကိုအတော်ကလေးမင်တက်နေရပါりလူပါစားကိုယူလိုက်ပြီးတော့အတန်းထွက်ဖတ်လိုက်ကတမန်လူဓာတ်တယောက်ရဲ့ခန္ဓာကိုယ်ကစားစရာ မရှိပဲရက်30ထက်ပိုမခံနိုင်ပါဘူးလို့យេតားតားပါတယ်សារဝင်တယောက်ဖြစ်တဲ့ច ොර មကខ្វេះសេចដះဟာលូអតားរីကိုលីဖြတ်တဲ့នាមမှာតုံး ਨੇ စွာကိုតិល ਿਆ ផាន់ដ៉ាលីលូកាទ្ររូကိုអជាချင်းပြန်តសេចជានេះដားပဲလို့អតិអីបេပါတယ်ទ្ររុយេកាស្អាសជាមရှိပဲ ਨੇ အသက်မရှင်နိုင်တာကြောင့်အချင်းချင်းតတ်စားဖို့យឺឯနေတာဖြစ်နိုင်ပါတယ်အားလုံးကလည်းပြန်បေးဆွဲသူကဘာចောင်းဒီလိုលោកစီရှင်ရដားလဲစွာကိုសិនសាចាយပြန်ပါတယ်លូកាအဲ့ဒီလူဟာសိတ်ចမ်းမာရဲ့ជុយយូនីទゥပဲဖြះရမယ်လို့អយេអុំពោលပါတယ်ណៅតកះမှာဆိုရင်တော့សုံដឿតៗញ៉ម៉ម៉ောင့်ថဲកាថဲမှာតា ਜੀ ဖွင့်လေဟမဖွဲမယာပြုတ်နေကြတာကိုတွေ့ရခဲ့ပြီးရေတွင်းထဲမှာရှိတဲ့အဖွဲကလည်းအဲ့ဒီသချင်းအတန်တွေကိုကြားနိုင်လိုက်ပါတယ်သူတို့အလုံးကအကဲတင်ခံရဖို့မျောလင့်လေဟအတန်ကိုအော်ဟစ်ပါတယ်စုံတွဲကလည်းတို့ရဲ့အတန်တွေကိုကြားပြီးတော့အကူအညီကိုခေါ်ဖို့ဆုံးဖြတ်ပါတယ်စုံတွဲကအကူအညီအထွတ်ဖုန်းဆက်ဖို့ဖုန်းထုတ်လိုက်ကြတာကိုတစ်ဖက်ကပြန်ပြီးဆွေးသမားကလည်းလိုပဲကင်မရာတစ်လုံးကနေစောင့်ကြည့်နေခဲ့ပါတယ်မကြခင်သူကသူတို့တို့ကိုမြောင်းနေပစ်လိုက်ပြီးတော့မလုံနိုင်ဖြစ်သွားစေခဲ့ကာ ပြန်တော့မှာပဲကားအပေါ်မှာကြိုးတုပ်ထားလျက်ကားကို၆ကန်ပားကနေမြက်အထက်ပြစ်ချလိုက်ပြီးတော့ရင်းနေတည်ဆုံသွားစေခဲ့ပါလိမ့်။ဒီနေရာမှာဆိုတော့သူ့ရဲ့မျက်နှာကိုကျွန်တော်တို့မြင်လိုက်ပြီးတော့အမျိုးသားကြီးကသူ့အမေနဲ့အရင်မတော်စဖြစ်ခဲ့တဲ့ပုံကိုပြန်ပြီးတော့မြင်အောင်ပြပါလိမ့်။သူကဘဲကားမအကူညီမရခဲ့ဘဲနဲ့ကားအထက်မှာပြိမိကြံရိုက်ခဲ့ကမိခင်ကတော့တည်ဆုံသွားခဲ့ရပါလိမ့်။ငရရမြောင်နေဆွေးနေမှုတစ်ခုအတွင်းမှာဆိုတော့အာနာကဆားလောင်ငတ်မွတာဟာဘယ်လိုခံစားချက်မျိုးလဲလို့ကြော်ရန်ကိုမြေပါလိမ့်။ အံကတော့သူမကိုအဆင့်လိုက်ရှင်းပြပြီးတော့တရားဒတ်ပတ်မနာရော့နေလာတာကြောင့်ခန္ဓာကိုယ်အားပြော့လာတာပါလို့ပြောပြပါရီဖန်ဆီးတဲ့သူကကားတိုက်မှုအကြောင်းပြန်သွင်းနေပြန်ပါရီရဲဝေကကားတိုက်မှုကိုနှစ်ပတ်အကြာအပြီးမှာပဲတိခဲကြပြီမဲ့ကောင်းငယ်လေးဟာအထဲမှပြိမိနေခဲ့ပြီးရှင်သန်နေသေးတာကိုတွေ့ရတာကြောင့်အံ့ဩခဲ့ကြပါရီကောင်းလေးကိုအပူချိန်လွန်ကဲနေမှုယောဂဖြစ်နေတယ်လို့ယောဂနာမည်တတ်လိုက်ကြပြီးတကယ်တော့သူဟာဒီနှစ်ပတ်ကိုသူ့အမိရဲ့အသားဝေအားစားရင်းနဲ့ရှင်သန်နေခဲ့တာဖြစ်ပါရီ လက်ရှိအချိန်မှာဆိုတော့ပြန်ပြီးဆွဲထားတဲ့သူကအဖန်းခံသားရတူတွေရဲ့ဓာတ်ပုံတွေရှိနေရနေရံကိုငေးကြည့်နေခဲ့ပြီးတော့သူ့သူ့ရဲ့တားကောင်လေးကိုအချိန်တစ်ခုအကြာချောင်းမြောင်းနေခဲ့တယ်ဆိုတာပေါ်လင်းခဲ့ပါလေစက္ကုနှစ်ရံမြောင်းမှာဆိုတော့ကရမ်ကနေရံကိုဆက်ပြီးတော့ချစ်နေသေးဖြစ်ပြီးနောက်ဆုံးမှအုတ်တချပ်ကိုဖေနိုင်လိုက်က လူကချောင်းနဲ့နေရန်ကိုအကျန်းပန်းတန်းသွန်းထုတ်ပြီးတော့ဝိုင်းကူပေးပါလေအကျိုးဆက်အနေနဲ့အုတ်ချပ်ပေါင်းများစွာပျိုကျလာခဲ့ပေမဲ့အခက်အဆုံးတက်ကွက်တာပြွင့်တော့စီခဲ့ပြီးအထဲမှလူနှစ်ယောက်ရဲ့အယောစုအကျဉ်ချံကိုတွေးလိုက်ရတာကြောင့်လုံးဝကိုတုန်လှုပ်သွားကြပါりအကုန်လုံးကလည်းစိတ်တက်တွေကြာကုန်ပြီးတော့ဒီအနေနဲ့ဒီအယောစုလိုပဲဖြစ်တော့မှာပါလို့ကြောက်ချက်ချပါり အဲ့ဒီအချိန်မှာဆိုတော့ Gram ကသူ့နေမကောင်မှုလို့ Joram ကိုပြောကာသူ့စီမံနှလုံးပြည်တနာရှိတဲ့ဆိုါကိုတိလာရပါတယ်ဈေးကူတမှုမရှိဘဲနဲ့သူ့ရဲ့အချိန်တွေကအစိုးဖက်ကိုတွားရောမှာဖြစ်ပါတယ်တဖက်မှာဆိုတော့ Anna ကသူ့ရဲ့စကားပိုင်းကိုခိုးနှားထောင်းနေပါတယ်ရက်တွေကြာလာတဲ့အမျှတိရောက်တဲ့နေတတ်တဲ့ Elf ဟာဘိုဟတချို့ ਨੇ အတိကျွမ်းဖြစ်လာခဲ့ပါတယ် Loop ကသူ့စီကိုရှောက်တွားလိုက်ပြီးတော့ဘိုဟတကောင်ကိုစားလိုက်က Elf ကသူ့ရဲ့ဘိုဟတွေအလုံးကိုစားဖို့အတွက်သူ့ကိုစိန်ခေါ်ပါတယ် Joram Gram ကိုကာကွယ်ပေးလိုက်မှဆိုတာတိနေလေ လုကက கிர မ်ကိုရှင်းထုတ်ဖို့မကြိုးစားခင်တူမကအရင်ဆုံးတိုက်ခိုက်ဖို့ဆုံးဖြတ်လိုက်ပါလိမ့်။တိုက်ခိုက်မှုအတွင်းနောက်ဆုံးမှာတော့ဂျိုရမ်ဟာခွဲစိတ်ဓားကိုကင်နိုင်ခဲ့ပြီးလုပကိုထိုးတော်လူစီစီပြတ်သွားပြီးပေမဲ့ கிர မ်တောင်စုံချက်အယယက်ခဲ့ပါလိမ့်။အဲလက်ကဘလုပဲဖြစ်ဖြစ် கிர မ်ကတည်သွားမှာပဲဖြစ်တာကြောင့်သူတို့အနေနဲ့သူ့ကိုတက်ပြီးခြေဆက်အသက်ရှင်နိုင်ဖို့သူ့ရဲ့အသားကိုစားကြမယ်လို့ဂျိုရမ်ကိုစီယုံပါလိမ့်။နောက်ကိုကြားပြီးနောက်ဂျိုရမ်ကလုပကိုတဆုံးတယောက်အားတိုက်ခိုက်ဖို့ထပ်ပြီးတော့ဂျိုးစားမြင်စင်တော့သူ့ကိုတက်ပြစ်မယ်လို့ခြိမ်းခြောက်ပါလိမ့်။ဒီအချိန်မှာအနာက கிர မ်ရဲ့ယောဂာကြောင့်အဲလက်ကိုအတိပေးပြီးတော့ အစအတွေ့ கிர မ်ကိုတတ်ဖို့အခွင့်ချာကြပါလိမ့်။24ရများမြောက်နေ့မှာစရင်တော့จ oram ਨੇ கிர မ်ကိုအပြောင်းနေကြစင်အဲလက်ကจ oram ကိုတိုက်ခိုက်ပြီးတော့အားပြောင်းနေပြီဖြစ်တဲ့ கிர မ် ਨੇ ရုံးရံဆန်ခတ်ဖြစ်ပါပြီးနောက်ဆုံးမှာတော့အဲလက်ပါအတဆီရရှိသွားခဲ့ပြီးတော့အန္နာနဲ့သူ கிர မ်ရဲ့အလောင်းကိုချောင်းတစ်ခုစီဆွဲယူကာခွဲစိတ်ထားတဲ့အချက်ချင်းလီးပြီးတော့စားပြစ်ပါလိမ့်။လု့ကိုဂျိုးတုတ်ထားရကဖြေးပြေးလိုက်ပြီးတော့သူလည်းပဲ கிர မ်ကိုစားပါလိမ့်။အဲ့ဒီနောက်จ oram ကိုသူတို့ဂျိုးတုတ်ကြပြီးအရှိမသူမကိုရိုင်းသားတွေကိုလုံနေခဲ့တယ်လို့မျိုးချိန်ကြောက်ကြပါလိမ့်။ gram ကိုတက်လိုက်ရတာကလည်းအစာစားဖို့အတွက်လွက်လို့ပါလို့ပြောကြပြီးတော့တိမလို့ငတ်မနေတာတော့မှလူတားဆံစိတ်ကိုထိမ့်တင်ထားနေသေးတာကြောင့်ဒုမကိုလောင်ကြပါလေ။နောက်ရပါမယ်နော်။အနာ gram ကိုရေးလာတိုက်ပြီးတော့ဒီလိုရေးတိုက်တာကိုတခြားနည်းအောင်မတိရဘူးလို့ပြောပါလေ။ gram ကအနာကိုဒုမဟာနောက်တားကောင်ဖြစ်သွားနေတာကြောင့်ဒိဋ္ဌိထားဖို့ပန်ကြပါလေ။အနာဟာ gram စီကခွက်ကိုယူပြီးတော့ရေးဝေကိုတွန်ချပစ်က gram ကိုတတ်ဖို့ဒုမကလည်းအဲလက်ကိုဇီယုံခဲတဲ့အကြောင်းပေါ်လွင်စေပါလေ။ သူမထင်နေတာနဲ့ပြောင်းပြန်ပဲဆိုတာจอแรมကိုတိုက်စီလိုက်ပါလေ။သူမကဘက်တူတေးရမယ်ဘက်တူနေရမယ်ဆိုတာကိုသုံးဖြတ်မှဖြစ်ပြီးတော့จอแรมကတော့မယုံနိုင်တဲ့အမျက်လုံးဝင်တဲ့ငေးတာကြည်နေခဲ့ပါပြီးအန္နာနဲ့လု့တော့ကလည်းမဖွဲမရပြုတ်ကြပြီးတော့အဲလက်ကခိုးကြည့်နေခဲ့ကဒရရတွေထွက်နေခဲ့ပါပြီး26ရာမောင်နေ့မှာလု့နဲ့ top ရှစ်နေကြပြီးတော့သူကတော့အတုံးချယုံတာဖြစ်တဲ့အတွက်စိတ်သွေနေလျာအဲလက်ကအန္နာကိုတိုက်ခိုက်ပြီးတော့သူမရဲ့လက်ကိုကိုက်ပြပါပြီးလုကအန္နာကိုကယ်ပေးလိုက်ပြီးတော့ Ella ya Levin ကိုဒါနဲ့ထိုးတက်ကအတားကိုစပါရီးနောက်ရမှစင်တော့ Joram Chao Tong Tong နဲ့ Tumabaata Jo phii ပြီးတော့ LSC ကနေခွဲစိတ်သားကိုပြန်ယူပါရီး Tumaba အတက်အတွက်ဈေးဝင်နဲ့ရည်သွင်းအထက်ပြည်ဝင်ကတခါကိုပိတ်ထားလိုက်ပြီးတော့အပြင်ကနေ Loop ကအော်ခေါ်နေခဲ့ပါရီးပြီးရင်နောက်မှစင်တော့ Naiyi ကတတိတိမြီလာခဲ့ပြီးဒီကနေ့ကရက်30ပြည့်တဲ့နေ့ပဲလို့သူတို့ကအသိပေးလာပါရီး Loop ကရက်30အထိသူတို့ရှင်တန်းနိုင်ခဲ့ပြီလို့အန္နာနဲ့ဝမ်းမြောက်ွှင်ပြက Naiyi ကိုဖြည့်ဆည်းပြစ်ပါရီး 31ရများမြောင်းနေမှစတော့အန္နာကရေသွင်းတကားပြီးကိုထိုင်ခဲ့ပြီးတစ်ဆဖောက်ခဲ့မှုအတွေ့ဂျိုရန်ကိုတောင်းပန်ကရေတောက်ရဖို့တကားဖွင့်ပြန်တောင်းဆိုပါတယ် ဂျရမ်က"သမမတယောက်ထဲလာလို့မြင်တဲ့အခါမှာတော့အန္နာကလည်းဟုတ်ပါတယ်လို့၄င်းပါတယ်။ဒါပေမဲ့တခါကနေတစ်ချက်ချောင်းကြည့်လိုက်တဲ့အခါမှာတော့ဂျရမ်ကလုပရခြေထောက်ကိုတတိထားမိလိုက်ပြီးတော့တခါဖွင့်ပြဖို့ငင်းဆန်ပါတယ်။33နှစ်မြောက်မှာစတော့လုပကကြက်ယောက်ကြက်တွေဖြစ်လာခဲ့ပြီးအန္နာအားသူ့ကိုစိုက်ကြည့်နေပါတယ်လို့ဆွဆွဲကလည်းပင်ကိုညစ်ပါတယ်။အန္နာကိုကဲပြီးဖို့အတွက်ဂျရမ်ရောက်လာခဲ့ပေမဲ့လုပကအန္နာကိုတတ်ပြလိုက်ကဂျရမ်သူ့ကိုပြန်တတ်လိုက်ပါတယ်။အလုံးအတက်မဲ့သွားပြီးတဲ့နောက်ဂျရမ်ကကင်မရာကိုကြည့်ပြီးတော့"သမဂိမ်းကစားရတာပင်ပန်းနေပြီ" ဒါပေမဲ့လူတားစားသူတယောက်လို့မဲ့အစားအတိပဲခံလိုက်ပါမယ်လို့ပြောပါရီးဖန်စီထားတဲ့လူကစာလာမှုကြောင့်သူ့အမေရဲ့အကြီးပြားကိုတူပဲလို့မျိုးလီးဖြတ်ခဲ့တာလဲဆိုတော့ကိုပြင်းလေအောင်ပြပါရီးဒီအခိုက်မှာဆိုတော့ကျိုရမ်ကလူပြန်သွင်းနဲ့လင်မအပေါ်မှာစာရေးလိုက်ပြီးအဲ့ဒီဘန်းကိုကင်မရာမြင်ကွင်းကနေဖേထားလိုက်ပါရီး 34ရ мян ရှိနေပြီဖြစ်ပေမဲ့ကျော်ရမှာပဲသူ့ရဲ့အသားကုန်မဆားရသေးပါဘူးကျော်ရမြက်စန္ဒမပါမှုကိုစိုးရင်စိတ်ကုန်ပြီးလဲပြန်ပေးဆွဲဖန်းစီထားတဲ့လူကကျိုးလီကားကိုအတုံးပြူပြီးရေတွင်းတဲကိုဆင်းတက်လာခဲ့ပါတယ်အခန်းကိုရောက်တဲ့အခါမှာတော့ကျော်ရမှာလုံးမချက်ထိုင်နေတာကိုမြင်လိုက်ရပြီးလင်မအပေါ်မှာတူမရေထားတဲ့စာကိုဖတ်ကြည့်ပါတယ် သူတတိလလို့ဖြစ်ပြီးမတိလိုက်တာကတော့จอแรมကတေရှင်ရောက်ဟန်ဆောင်ထားတာဖြစ်ပါလေจอแรมကအဲ့ဒီလူကိုအယိုးတပိုင်းတဆနဲ့အတိထိုးတက်ပြလိုက်ပါလေနောက်ဆုံးမှာတော့จอแรมလီကားကိုကျူးစာတက်ခဲ့ပြီးအခန်းကဏ္ဍတွေထွက်လာနိုင်ခဲ့ပါလေအဲ့ဒီအပေါ်တက်နေရင်ကနေကလေးတယောက်အရွယ်ကွင်းပြင်းကြီးတဲ့ခုအထဲမှာပြေးလွှားကစားနေပုံတွေကိုပြန်မှတ်မိနေခဲ့ပါလေဇက်ကားလေးကတော့จอแรมရဲ့တွင်းကနေအပေါ်တက်လာခဲ့ပြီးပင်ပန်းနွမ်းနယ်စွာထိုင်လျာနေမင်းကြီးကိုငေးကြည့်နေရမှာဆုံးတက်ထားပါလေကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ